အားလုံးပဲမင်္ဂလာပါရှင်ဘုရားတအကြောင်းအရာတွေကိုယူဆောင်လာပေးမဲ့ရန်ကုန်မြို့ကွင်းချက်အစီအစဉ်အားလည်းကြိုဆိုပါရရှင်ဒီနေ့မိတ်ဆက်ပေးမဲ့အခမ်းအနားဆိုလို့ရှိရင်တော့ပန်းလိုက်စီလုံးစေယုံကြီးမှာကျင်းပပြုလုပ်တဲ့ညီနားကင်ဆာနဲ့ပတ်သက်တဲ့ဘုရားတရေကိုမျှဝေပေးမဲ့ Breast Cancer Awareness Campaign 2016မှာဖြစ်ပါတယ်ဒီ campaign ကိုဆိုရင်တော့ပန်းလိုက်စီလုံးစေယုံကြီးရဲ့ Rush မြန်မာအဖြစ်ကိုရွှေရောင်နှင်းစီကင်ဆာ Foundation တို့အတူပူးပေါင်းလက်တွဲပြီးတော့ကျင်းပလိုက်တာဖြစ်ပါရရှင်ဒီနေ့မှာဆိုရင်တော့ Breast Cancer Awareness Community လာရောက်ကြမှာဖြစ်ပြီးတော့ညီနားကင်ဆာကိုတိုက်ဖြတ်ဖို့အတွက်တည်တည်နဲ့ဘုရားအချက်လက်တွေကာကွယ်ဖို့အတွက်အကြောင်းအရာတွေအမျိုးသမီးတွေအတွက်အသက်အရွယ်လာရင်းသားကင်ဆာနဲ့ပတ်သက်လို့ဘယ်လိုမျိုးစစ်ဆေးသင့်လဲဆိုတဲ့အကြောင်းအရာတွေကိုတက်ကြွတဲ့ပါမောက္ခတွေပညာရှင်တွေပုဂ္ဂိုလ်တွေကလာရောက်ပြီးတော့ဆွေးနွေးပေးသွားမှာဖြစ်ပါရရှင်။အဲဒါကြောင့်မို့ကြောင်းမဲ့ဖွေရာကောင်းတဲ့ရင်းသားကင်ဆာကိုတွန်းလှန်တိုက်ဖြတ်နိုင်ဖို့အတွက်တည်တည်နဲ့ဘုရားအချက်လက်တွေကိုရရှိဖို့ဆက်လက်ကြိုးစားဖို့ဖိတ်ခေါ်ချင်ပါတယ်ရှင်။ပရိသတ်များရှင်ရင်သားကင်ဆာဟာဖြစ်ပွားနေကြောင်းစောင့်ရင်စွာသိရှိပြီးထိရောက်တဲ့ကုသမှုခံယူမယ်ဆိုရင်ရလဒ်ကောင်းများရရှိပြီးလူသက်တမ်းစီနိုင်တဲ့ကင်ဆာရောဂါဖြစ်ပါတယ်။ဒါကြောင့်အမျိုးသမီးတိုင်းရင်သားကင်ဆာအကြောင်းကိုကျေပြန့်စွာသိရှိနားလည်ခြင်းအဖြစ်အသက်ပေါင်းများစွာကိုကယ်တင်နိုင်ရန် Breast Cancer Awareness Campaign 2016ကိုကျင်းပခြင်းဖြစ်တယ်လို့သိရပါတယ်။ခန္ဓာအောင်ဆိုရင်တော့ပန်းလိုက်စီလုံးစေယုံကြီးမှတောင်းဝင်ရှိသူများRush မြန်မာမှတာဝန်ရှိသူများရှီယောင်နှင်းစီကင်ဆာဖောင်ဒေးရှင်းမှတာဝန်ရှိသူများနဲ့ပန်းလိုက်စီလုံးစီယုံကြီးရဲ့ Breast Cancer Awareness Community မှအသင်းဝင်များတက်ရောက်ခဲ့ပါတယ်အခမ်းအနားမစတင်မီမှာတော့ပါဝင်ချင်းအေရီယာအတွင်းမှာပဲ Pink Walk လို့ခေါ်တဲ့လမ်းလျှောက်မှုကိုပြုလုပ်ခဲ့ပါတယ်ကနကိုအောင်မြင်စွာစတင်ပြီးချိန်မှာတော့ပန်းလိုက်စီလုံးစီရင်ကြီးရဲ့ Clinical and Ancillary Support Services Director ဒေါက်တာဦးမရှိမအပွင့်မှာစကားပြောကြားခဲ့ပါတယ်ဒီမှာအမျိုးသမီးတွေကြားမှာကင်ဆာရောဂါဖြစ်ပွားမှုကိုပါပြဖို့အတွက်အခုချင်းပါတဲ့ Breast Cancer Awareness Campaign 2016ကျင်းပပြုလုပ်တဲ့နေ့မှာပဲ Breast Cancer Awareness Community ကိုဖွဲ့စည်းခဲ့တာဖြစ်ပြီးရင်သားကင်ဆာဖြစ်ပွားမှုမြင့်တက်နေခြင်းကိုအမျိုးသမီးအားလုံးအသိရှိကြစေရန်မန်ပါများစုပေါင်းပြီးလှဆင်လှူရှာမှုပြုလုပ်ကြမှာဖြစ်ပြီးအမျိုးသမီးများပူးပေါင်းပြီးအသိပညာသတင်းချက်လက်တွေကိုလက်ဆင့်ကမ်းဝေမျှပေးခြင်းအဖြစ်မြန်မာအမျိုးသမီးတို့ကြားရင်သားကင်ဆာကြောင့်အသက်ဆုံးရှုံးမှုကိုတစတစလျှော့ချသွားရန်ကြိုးပမ်းထားပါသည်အော်တိုဘာလာပြည်ပြည်ဆိုင်ရာပေါ့နော် Breast Awareness ဒီလာဖြစ်ပါတယ်ဆိုတော့အဲ့ဒီဟာကိုကျွန်တော်တို့ဂုဏ်ပြုတဲ့အနေနဲ့အဲ့တော့ Breast Awareness Campaign လေးကိုလုပ်မယ်လို့ပြီးတော့ရည်ရွယ်ခဲ့ဖြစ်ခဲ့ပါတယ်ကဲကျွန်တော်တို့ဒီပေါ့နော်ပထမဆုံးဒီ Breast Cancer Awareness Campaign လေးကိုလုပ်မယ်ဆိုပြီးကျွန်တော်တို့စပြီးစဉ်းစားခဲ့တယ်ပေါ့နော်အဲ့နောက်ပိုင်းမှာကျွန်တော်တို့ဒါ Community လေးတစ်ခုလုပ်မယ်ပေါ့နော်ဘာလို့ဒီ Campaign လေးကိုလုပ်ဖြစ်ခဲ့လဲဆိုတော့ကျွန်တော်တို့ဒီမြန်မာနိုင်ငံမှာပေါ့နော် Breast Cancer ဟာကင်ဆာအများစုထဲမှာဒီအများဆုံးဖြစ်ပွားတဲ့ကင်ဆာယောဂတစ်ခုဖြစ်နေတာ誒နောက်တစ်ခုကအမားတို့ဒီဖွံ့ဖြိုးဆဲနိုင်ငံတွေမှာပေါ့နော်ကင်ဆာကြောင့်သေဆုံးမှုများတာမြန်မာနိုင်ငံတခြားနိုင်ငံတွေနဲ့ရှင်နှစ်ဆလောက်ဖြစ်နေတယ်ပေါ့နော်ဆိုတော့အမားတို့ဘာပြန်တွေ့လဲဆိုတဲ့အခါကျတော့အများစုကဒီကင်ဆာယောဂအကြောင်းအဝေးမဖြစ်ကြဘူးအဲ့တော့ late diagnosis ပေါ့နော်နောက်ကျမှသိကြတယ်ပေါ့ဆိုတော့အဲ့ဒါကြောင့်မို့ကင်ဆာကြောင့်သေဆုံးတဲ့နှုံးကအမြင့်တက်နေတာပေါ့နော်ပိုပြီးဝမ်းနေစရာကောင်းတာ breast cancer ကကြတော့အမားတို့စောစောစီးစီးသိမယ်ဆိုလို့ရှိရင်သူကအများကြီးကာကွယ်နိုင်တယ် 100% cure ဖြစ်နိုင်တဲ့ချုံကပေါ့နော်အဲ့တော့အမားတို့ကစဉ်းစားတာကဒါလူတွေကိုဒီမျိုးသမီးတို့အတွက်မှာအမားတို့ဒီ awareness လေးလုပ်ပေးမယ်ပေါ့နော်ဒီ cancer အကြောင်းကိုမျှဝေပေးနိုင်မယ်ဆိုရင်ဒီ cancer ကြောင့်သေဆုံးမှုနှုံးလေးကြိုးချနိုင်တယ်ပေါ့ဆိုတော့အဲ့ဒါကိုရည်ရွယ်ပြီးတော့အမားတို့ဒီ campaign လေးကိုလုပ်ဖြစ်တယ်ပေါ့နော်အော် campaign လုပ်ရင်းနဲ့အမားတို့စဉ်းစားဖြစ်တာက campaign တစ်ခါလည်းလုပ်တာနဲ့ပေါ့တစ်နှစ်မှတစ်ခါလေးလုပ်သွားတာနဲ့တခြားအရင်မလုံလောက်ဘူးပေါ့နော်အဲ့တော့ကျမတို့ community လေးတစ်ခုကိုတည်ထောင်ရမယ်ဆိုပြီးဆုံးဖြတ်ဖြစ်ခဲ့တယ်ပေါ့နော်ဆိုတော့ community ရဲ့အမားတို့ရဲ့ဒီရည်ရွယ်ချက်ကလေးကအမားတို့ကဒီ group လေးတစ်ခုပေါ့
ဖွဲ့စည်းနိုင်တယ် membership ကို free membership ပါ။မားတို့က free membership လေးလုပ်ပေးမယ်။ပြီးလို့ရှိရင်လတိုင်းပေါ့မားတို့ activity လေးတွေစီစဉ်ထားပါတယ်။ဘာလဲဆိုပထမဆုံးဒီ membership တွေကိုဒီ breast cancer ကိုဘယ်လိုကာကွယ်ကြမလဲပေါ့။ cancer အများစုကကာကွယ်လို့ရပါတယ်။ကိုယ့်ရဲ့ lifestyle change လုပ်တာလို့ physical activity လို့ပေါ့။ဆိုတော့ကာကွယ်ဖို့အတွက်အသိပညာတွေပေးမယ်။ပြီးလို့ရှိရင်ပုံမှန်စစ်ဆေးမှုတွေလုပ်မယ်ပေါ့နော်တကယ်ဖြစ်လာပြီဆိုရင်လည်းကုသမှုတွေပြင်မယ်ပေါ့ဒါဆိုရင်အမားတို့ကအများကြီးပဲဒီခုနဖြစ်ပွားနှုံးလည်းရောရှာနိုင်မယ်ပြီးလို့ရှိရင်သေဆုံးမှုပေါ့မျက်နှာကန်ဆာကြောင့်သေဆုံးရနိုင်ရှုံးချနိုင်မယ်ပေါ့နော်အဲ့ဒါနဲ့ကျမတို့ကဒီ community လေးကိုထူထောင်ပြတာပါအဲ့နောက်မှာတော့ပန်းခွေစီလုံးစေယုံကြည်ရဲ့ Breast Cancer Awareness Campaign 2016နဲ့ပတ်သက်ပြီး Clinical Excellence Director Professor ဦးဝင်းမြင့်မအမှတ်စကားပြောကြားခဲ့ပါတယ်။ဒါပြင်ဒီနေ့ခန်းသားကနေပန်းလိုက်စီလုံးစီရင်ကြီးရဲ့ Breast Cancer Awareness Community မှာ Member အဖြစ်ပါဝင်လှူရှားလူတွေဟာ Breast Cancer Awareness Community Application Form နဲ့ရှောက်ထားနိုင်ပြီး BCAC Counter မှာ Registration ဖြစ်လုပ်ပြီး Member Card များထုတ်ယူနိုင်တယ်လို့လည်းသိရပါတယ်။အဲ့နောက်မှာတော့ရှီယောင်မင်းစီကင်ဆာဖောင်ဒေးရှင်းမှာ Department of Oncology ရဲ့ President ဖြစ်သူ Professor ဒေါ်ရီရင်ထွန်းကလည်းရှင်သားကင်ဆာနဲ့ပတ်သက်တဲ့သိသင့်သိထိုက်တဲ့အကြောင်းအရာတွေအကြောင်းပြပြသွားပါတယ်။ရှင်သားကင်ဆာဟာစောစီးစွာသိရှိမယ်ဆိုရင်အသက်ဆက်လက်ရှင်သန်မှုမှာ 90% ခန့်နှုန်းထိရှိတော်လဲဝေဒနာရှိအများစုဟာအသိနောက်ကျခြင်းဤကြောင့်အသက်ဆုံးရှုံးနေရတဲ့အထိဖြစ်နေတယ်ဆိုတဲ့အကြောင်းနဲ့ကာကွယ်ဖို့အကြောင်းအရာများကုသဖို့အကြောင်းအရာများကိုလည်းဆရာမကြီးကအခုလိုပြပြသွားပါတယ်။ရှောင်းနေစီကန်ဆာဖောင်ဒေးရှင်းရဲ့အဓိကရည်ရွယ်ချက်ပေါ့နော်။အာကြိုတင်ကာကွယ်လို့ရတဲ့ကင်ဆာရောဂါတွေကိုကာကွယ်မယ်။ကြိုတင်ကာကွယ်လို့မရဘူးဆိုရင်တော့ဆက်စပ်စွာတွေ့ရှိဖို့ဆိုပြီးတော့များပြည်သူများကိုအာပညာပေးဘူးဒရလုပ်ငန်းတွေလှုပ်လာတာနှစ်နှစ်နဲ့ကိုလာရှိပါပြီ။အော်ရင်သားကင်ဆာကကမ္ဘာတစ်ဝန်းလုံးမှာလည်းအဖြစ်များဆုံးဖြစ်နေတယ်။ရှစ်တောင်အရှာဒေသမှာရောမြန်မာနိုင်ငံမှာအဖြစ်များဆုံးရောဂါတစ်ခုဖြစ်ပါလား။နောက်တစ်ခုကရင်သားကင်ဆာကဆော့စီးစွာတရှိပါအရေးကြီးနေပါတယ်။ဖြစ်လည်းများနေတဲ့အတွက်ကာကွယ်လို့ရတယ်ခက်တဲ့အတွက်အာဒီနေ့ပေါ့နော်အောက်တိုဘာလရောက်တိုင်းမှာလည်းကမ္ဘာတစ်ဝန်းလုံးမှာရင်သားကင်ဆာကူပူလာလို့သတ်မှတ်ထားပါတယ်။ရင်သားကင်ဆာကအဖြစ်များတယ်ဘယ်သူတွေမှဖြစ်တာများလဲပေါ့နော်။ဆိုတော့အသက်အရွယ်ပိုင်းခြားပြောတော့အသက်40ကျော်လေးဖြစ်ဖို့ကပိုပြီးတော့များလေးပဲဖြစ်တယ်။နောက်ဟော်မုန်းတွေကြောင့်ဖြစ်တယ်ဆိုတော့သွေးပေါ်လာစောရဲကမ္ဘာဝင်သွေးဆုံးတာနောက်ကျတယ်။အာအိမ်ဆောင်ပြူရာမပြုတ်ပြစ်ဘူး။သားသမီးယူရာနေတယ်။အိမ်ဆောင်ပြူရာနောက်ကျတယ်။သို့မဟုတ်ရှင်တယ်သတိတားဆေးတွေပေါ့နော်။ဆောင်ညွန်ကြားချက်မဟုတ်ဘဲနဲ့နှစ်ရှည်ကာလများစွာတုံးတယ်။အာတောက်စီပဲဖြစ်စီထိုးစီပဲဖြစ်ပေါ့နော်ဒါတွေကလည်းဖြစ်နိုင်ခြေကိုအားပြီးတယ်ပေါ့နောက်တစ်ခုကတော့အဝလွန်တာပေါ့အဝလွန်တာလည်းပဲဒီဖွံ့ဖြိုးဆဲနိုင်ငံတွေမှာတော့သုတေသတွေလုပ်ထားတဲ့နေရာမှာတွေ့လာပါပြီအဝလွန်ခြင်းတစ်ခုတည်းကကိုရင်သားကင်ဆာဖြစ်နိုင်ခြေများတယ်လို့ဆိုပါတယ်အဲ့တော့ဒီဖြစ်နိုင်ခြေများတာနောက်တစ်ခုကတော့မျိုးပီစာပေါ့လူတိုင်းသိပါတယ်အမေပဲဖြစ်စီအဖေပဲဖြစ်စီမှာရင်သားကင်ဆာဖြစ်ဘူးတယ်ဆိုလို့ရှိရင်တော့အဲ့ဒီမျိုးသမီးကဖြစ်နိုင်ခြေနှစ်ဆသုံးဆပိုပြီးတော့များလာတာပေါ့နော်သို့တော်လည်းပဲရင်သားကင်ဆာမျိုးမရှိတော်လည်းလည်းပဲစသောကပြောရင်ဖြစ်နိုင်ကြီးအကြောင်းတရားတွေမရှိဘဲနဲ့လည်းရင်သားကင်ဆာဖြစ်နိုင်ရေးတွေ့လာပါတယ်တွေ့လာတဲ့အတွက်အမျိုးသမီးတိုင်းကတော့ကြိုဆိုင်ဖို့လိုလာပါပြီတဲ့အကြောင်းအသက်အရွယ်ရောက်ပြီပေါ့အသက်20လောက်ကစပြီးတော့မိမိရင်သားရဲ့အခြေအနေဘယ်လိုရှိလဲဆိုတာကြည့်တယ်ကြည့်ဖို့လိုတယ်စမ်းသပ်ထားဖို့လည်းလိုတယ်ပေါ့နော်နောက်အစဉ်ပုံမှန်လေးတစ်လတစ်ချိန်လေးသာစမ်းမယ်ဆိုရင်တော့သူဒီသူ့ရဲ့ရင်သားပြောင်းတဲ့သိမဲ့သူကလည်းဘယ်သူလဲဆိုရင်ဒီအမျိုးသမီးပဲဖြစ်တယ်အဲကြောင်မိရဲ့ရင်သားကိုမိမိဆန်းသက်တဲ့နည်းဆိုတာပြီးရင်လည်းဟို training model လေးပေါ့နော် breast model အတူလေးတွေရင်သားထဲမှာဒီအကျစ်ကလေးထည့်ထားရှိတယ်။ဒါလေးနဲ့လည်းဆန်းတဲ့နည်းလေးသင်ပေးပါမယ်။အဲနောက်တစ်ခုကတော့အသက်40ကျော်လာပြီဆိုရင်တော့ဒီလက်နဲ့ဆန်းနေုံနဲ့တွေမဖြစ်တော့ဘူး။လက်နဲ့ဆန်းလို့ရပြီဆိုတော့အဆင့်ကတကယ်တမ်းတစ်ဖြစ်သွားပြီပေါ့နော်။အဲတော့နိုင်ငံတကာမှာတော့အဆင့်3ညလို့ခေါ်တယ်။အစောဆုံးအဆင့်ပေါ့။လက်နဲ့ဆန်းလို့မရတဲ့အဆင့်ပေါ့ဆိုတော့ဘာလုပ်မလဲဆိုတက်မှန်ရမှာပေါ့။အဲ့မှာ mammogram လို့ခေါ်ပါတယ်။ဒါကတော့ပုံမျိုးသမီးဆေးရုံကြီးမှာလည်းအခမဲ့လုပ်ပေးနေတာရှိတယ်။ရန်ကုန်မှာရောမန္တလေးမှာရောရှိပါတယ်။နောက်ပုဂ္ဂလိကဆေးရုံတွေမှာလည်းဒီ mammogram set တွေအများကြီးရှိပါတယ်။ကျောင်းလို့အသက်40ကျော်လာပြီဆိုရင်တော့ဆံဝင်ရဲ့ညွှန်ကြားချက်ကိုယူပါ။ဒီ mammogram လုပ်တဲ့နေဆိုရင်တော့လုပ်ပါ။မိကုံကြေးကြတော့အနည်းငယ်တော့ရှိပါလိမ့်မယ်။သို့တော်လည်းအစောဆုံးအဆင့်ကိုတွေ့မယ်ဆိုရင်တော့ကုသတွေတဲ့အတွက်ပျောက်ကင်းနိုင်ခြင်းအတရားရောင်ငွေလုံးရနိုင်တဲ့အထည်တော်ရှိပါတယ်။
ိုင်နာမှာတော့ပန်းလိုက်စီလုံးစေယုံကြီးရဲ့ရှင်သားတတ်မှန်တဲ့ပတ်သက်ပြီးသိတဲ့သိထိုက်တဲ့အကြောင်းအရာတွေကိုပန်းလိုက်စီလုံးစေယုံကြီးရဲ့ Radiologist ဖြစ်တဲ့ဒေါက်တာသိန်းစီကလည်းရှင်းလင်းပြပြသွားပါတယ်လူတို့ကိုဦးဆောင်ပြီးကျန်းမာရေးအသိပညာပေးမဲ့ Member တွေအတွက်ကို Corporate Discount တွေကိုအကန့်အသတ်မရှိခံစားနိုင်ဖို့စီစဉ်ထားပြီးရှင်သားတတ်မှန်ရဲ့နေဆိုတာက50ရာခိုင်နှုန်းအထိအထူးလုံးသတ်မှတ်ပေးထားတယ်လို့ဆိုပါတယ်ပန်းလိုက်စီလုံးစီရင်ခြင်းနဲ့အခုလိုလူမှုကိုဥဆောင်ပြီးကျန်းမာရေးအသိပညာပေးတဲ့ member တွေအတွက်ကို corporate discount များကိုအကန့်အသတ်မရှိရရှိဖို့အတွက်စီစဉ်ထားပြီးညီသားတက်မှန်နဲ့ရိုက်တဲ့အထူးစီလုံးသတ်မှတ်ပေးခြင်းနဲ့နောက်ဆက်ပြုလုပ်မယ့် group work activities များကျန်းမာရေးပညာပေးစီစဉ်မှုမှာပါဝင်စီနိုင်တယ်လို့လည်းသိရပါဗျ။ပရိသတ်များကိုဒီနေ့တင်ဆက်ပေးခဲ့တာကတော့ပန်းလိုက်စီလုံးစီရင်ခြင်းရဲ့ breast cancer awareness campaign 2016ပဲဖြစ်ပါတယ်။ဒီနေ့အခမ်းအနားကနေတစင်ရင်းသားကင်ဆာနဲ့ပတ်သက်တဲ့ဗဟုသုတအကြောင်းအရာတွေကိုပရိသတ်များသိရှိပြီးကြိုတင်ကာကွယ်နိုင်ဖို့အချက်အလက်များနဲ့ဖြစ်လာမယ့်ဆိုရင်လည်းထိရောက်တဲ့ကုသမှုတွေကိုခံယူနိုင်ဖို့အတွက်သိသင့်တဲ့ဗဟုသုတအကြောင်းအရာများကိုတင်ဆက်ပေးရင်ဒီနေ့စီစဉ်ကနေနှုတ်ဆက်ပါရစေရှင်။ကြည့်ရှုအားပေးတဲ့ပရိသတ်များကိုကျေးဇူးတင်ပါတယ်ရှင်။